ပါ rheumatoid talk အစီအစဉ်ပေါ့နော်ဒေါက်တာချစ်စိုးပါဒီဘက်ကတော့အဖျားတက်လေးဗနာရောင်းပြောမှာပေါ့နော်လေးဗနာတွေကလည်းတဖြည်းဖြည်းပွားပွားလာတာပေါ့လေဟိုပွားပွားလာတယ်ဆိုတော့မဟုတ်ပါဘူးဒီကိုတွေကတော့ရှိပါတယ်ဒါပေမဲ့မပြောဖြစ်တာပေါ့လေအဲ့တော့သူ့ကိုတော့ still disease လို့လည်းခေါ်တယ်နောက် SOJA လို့လည်းခေါ်တယ် AOSD လို့လည်းခေါ်တယ်သုံးမျိုးရโยคะပေါ့ကျွန်တော်တို့ဒါ CMB လဲမပြောခင်မှာတက်ရပါသေးတယ်အဲနောက်ကျွန်တော် conference ဒီမှာလဲဒီအကြောင်းပြောတယ်သူရဲ့ဖြစ်ရခြင်းအကြောင်းရင်းကတော့ဆံလွဲခုခံမှုအကြောင်းဖြစ်တဲ့ယောဂကြီးပေါ့เนาะအဲ့တော့ဗီဇာရဲ့ပတ်ဝန်းကျင်ရဲ့အနေထိုင် triangle ပေါ့เนาะလိုမျိုးလေးသွားသူရဲ့ဗီဇာကိုလဲအမျိုးမျိုးစစ်ကြပါတယ် snap လို့ခေါ်တဲ့ SNB ပေါ့เนาะအဲ့တော့ဒီဂျင်းထဲမှာရှိတဲ့တဏှာလေးမှာချိုးယွင်းသွားလို့ယောဂဖြစ်ဖို့အကြောင်းကြီးဟာတခုအနေနဲ့ပါလာပါလိဒီဗီဇာထဲမှာအကြောင်းကြားတခုပါတိုင်းလဲယောဂတော့မဖြစ်ဘူးပတ်ဝန်းကျင်ရဲ့သူ့ရဲ့အနေထိုင်အသုံးမှုပေါင်းမှယောဂဖြစ်တာပါနော်ဒီယောဂဖြစ်နိုင်တဲ့ဗီဇာပါမှာပါတဲ့နိုင်ငံညမှာတော့စစ်ကြည့်ကြတာတွေရှိပါတယ်ဒါသူတို့အများကြီးတော့ဆွေးနွေးကြတယ်အဲ့တော့သူ့ကိုခလေးလေးဘက်နာအုပ်စုထဲမှာပါတယ်နော်ခလေးလေးဘက်နာဆိုလို့ရှိရင်ဒီလူကြီးသွေးလေးဘက်နာခလေးသွေးလေးဘက်နာပေါ့အရင်တော့ကတော့juvenile rheumatoid arthritis ဆိုခေါ်တာပေါ့နော်အဲ့ဒီမှာအဲလေးမျိုးထပ်ပြီးတော့ခွဲလို့ရတယ်နော်အဲ့လေးမျိုးတည်းမှာသူကတစ်ခုပါတာပေါ့နော်အစ်စ်၄စိတ်ရောင်တဲ့ကလေးလေးဘက်နာအစ်စ်၄စိတ်အခက်အများကြီးရောင်တဲ့ကလေးလေးဘက်နာနောက်ခါးစိတ်ရောင်တဲ့ကလေးလေးဘက်နာနောက်အစ်စ်ရောင်တဲ့အပြင်ကိုအကွက်တွေလဲပေါ့အဖျားလက်တဲ့အဲ့ဒါကိုခနာကိုအနှံ့ထိတဲ့ကလေးလေးဘက်နာဆိုတော့လေးမျိုးရှိတယ်အဲ့ဒီတည်းမှာအောက်ဆုံးကတကူက still disease လို့ခေါ်တယ်နော်အဲ systemic onset juvenile chronic arthritis ပေါ့နော် SOJA လို့လည်းခေါ်တယ်နော်အဲ့တော့အဲ့ဒါတွေက16နှစ်အထက်မှာဖြစ်လာလို့ရှိရင် AOSD လို့ပြောင်းခေါ်တယ် adult onset still disease အဲ16နှစ်လူကြီးတွင်ဖြစ်သောကလေးလေးဘက်နာနော်အဲ့ကလေးလေးဘက်နာအဖျားတက်လေးဘက်နာလူကြီးတွင်ဖြစ်သောအဖျားတက်လေးဘက်နာပေါ့နော်အုပ်စုတစုလည်းပဲဒါ continuing လို့ခေါ်တယ်ဒီယောဂတခုတည်းပဲငယ်ရနေကြီးလာပေါ့နော်အဲ့တော့ဘယ်လိုလုပ်ပြီးတော့သူ့ကိုသိနိုင်မလဲဆိုလို့ရှိရင်တော့ဒီ major criteria minor criteria ဆိုတာရှိတယ်အဲ့ဒီမှာအရေးကြီးတာကတော့ဖျားတယ်39 degree centigrade တဲ့ဖျားတယ်တပတ်ကျော်ဖျားတယ်ဖျားပြီးတော့သူ့ကိုရှာတော့လေဘာမှမတွေ့ဘူးနောက်ဖျားရုံနဲ့မကဘူးအစ်စ်တွေလည်းကြိုက်တယ်နားတယ်ရောင်းတယ်ပြီးလို့ရှိရင်အကွက်ကလေးတွေပေါ်တတ်တယ်နော်ပိုင်းအောင်ွက်ကလေးပေါ်တယ်ပြီးတော့သွေးပြူကလည်းများတယ်အဲ့တော့ဖျားတယ်သွေးပြူများတယ်ဆိုရင်များပြင်းတော့ပိုးသက်ဆေးတွေလိမ့်ထိုးကြရပဲနော်ကလေးဆေးဥမာလည်းခဏခဏတွေ့တယ်အဲကလေးလေးတွေပိုးသက်ဆေးကိုတပတ်လောက်ထိုးလိုက်ကြောက်သွားလိုက်တပတ်လောက်ထိုးလိုက်ပြောဖျားရင်းသူကထိုးတာဖျားပြီးသွေးပြူတက်ပြီးသူပိုးသက်ဆေးတွေထိုးကြတယ်နော်အဲ့တော့အမှန်တော့အဲ့ဒါကဟိုပိုးကြောင့်ဖြစ်တာမဟုတ်ဘူးခုခံမှုဆန်လွဲလို့ဖြစ်တာဆန်လွဲခုခံမှုတွေကအချင်းချင်းတိုက်နေလို့အဖျားတက်တယ်နော်စစ်ပွဲဖြစ်နေကိုရင်းစစ်ပွဲဖြစ်ပြည်ရင်းစစ်ပွဲလိုပဲကိုရင်းစစ်ပွဲဖြစ်အဲ့တော့လေဘေးနာတတ်တဲ့အကျိတ်တွေထွက်လာနော်အကျိတ်တွေထွက်လာပြီဆိုရင်တီဗီဆိုပြီးကူကြပြန်အောင်နော်တီဗီလည်းမဟုတ်ပါဘူးသူကဆန်လွဲခုခံတတ်တွေကြောင့်ပျောက်ကြားတိုက်ပွဲတွေဖြစ်နေပြီးတော့အကျိတ်တွေထွက်လာကြတာနော်တွေးစစ်ကြည့်လိုက်လို့ရှိရင်အသေးရောင်ပြားနည်းနည်းတက်တယ်နောက်ပြီးတော့မှ rheumatoid factor လည်းစစ်ကြည့်တော့မတွေ့ဘူး ANF စစ်ကြည့်တော့လည်းမတွေ့ဘူးအဲ့တော့ဆန်လွဲခုခံတတ်ဆိုရင်နှစ်မျိုးပဲစစ်လေးရှိတယ်ENA နဲ့ rheumatoid factor အဲ့ဒီခုလုံးကလည်းမတွေ့ဘူးအဲ့တော့ဆန်လဲခုခံယောဂလည်းပြောတယ်ဆန်လဲခုခံတက်ကလည်းမတွေ့ဘူးဖျားလဲဖျားတယ်သွေးပြူကလည်းတက်တယ်ဆိုတော့ဒါသိကြပြီးဒါ infection တစ်ခုရှိဆိုတော့ကုကြတာပဲနော်လွဲနေတာပဲနော်အဲ့တော့အဲ့ဒါကအဖျားတက်လေးဗနာလို့ခေါ်တယ်ဆန်လဲခုခံတက်တဲ့ကြောင်းတိုက်ပွဲဖြစ်လို့အဖျားတက်တဲ့အကျိတ်တွေထွက်တယ်အစ်စ်တွေနာတယ်နော်အဲ့ဒါယောဂရှိပါတယ်အဲ့ဒီယောဂနော်အဲ့တော့အဓိကကတော့သူက diagnosis of exclusion လို့ခေါ်တယ်နော်ခုနက TB လို့ဖျားနိုင်တဲ့အကြောင်းတွေတော့ဓာတ်မှန်ရိုက်ကြည့်တာတော့လောက်ကြည့်ပေါ့အဲ့လည်းမရှိဘူးဆိုရင်တော့ပိုးသက်သေးကြီးဖြစ်လို့မရဘူးဒီလေးဗနာသေးသေးပြေးဖို့လိုလာပါတော့နော်အဲ့ဒီမှာအထောက်အကူပြုတဲ့တစ်ချက်ကတော့ ferritin level တိုင်းကြီးရဟို ferritin ဆိုတာကအဲထဲမှာတိုက်ပွဲဖြစ်နေဆိုတာတက်လာတာတော့ရှိတယ်ဒါပေမဲ့အဲ့ဒီဖျားတဲ့လေးဗနာမှာကျတော့တထောင်ကျော်တက်၅ဆလောက်တက်ရှိစင်တာနော်အဲ့တော့အဲ့ ferritin စစ်လို့တက်နေပြီဆိုရင်ဆရာတို့ကဒီဖျားတဲ့လေးဗနာကိုစဉ်းစားတယ်အဲ့ဒီအတွက်ကုသမှုကိုပြေးဖို့လိုတယ်နိုင်ငံခြားမှာသွားမယ်ပို့နိုင်တယ်ဆိုရင်တော့ IL2 receptor antibody ဆိုတာတိုင်းလို့ရတယ်ဘာမှဒီမှာတော့တိုင်းလို့မရသေးဘူးเนาะအဲ့ဒါတိုင်းကြည့်ရင်တော့လေပို့ပြီးတော့သိကြရတယ်ပေါ့လေဒါဆိုရင်ဆရာရှင်မှာလာပြောတဲ့လူနာเนาะ
ตัวสลีนี่คลีๆผ่าไล่ตาผ่าไล่ตาตะละหลอกผ่าไล่ผู้ตัดสีตอกไล่เอ่อเปลี่ยนกองตัวไล่นอกตะละหลอกผ่าไล่เนี่ย3ทีหลอกจะได้ผ่าเนาะจะมาเจ้ารู้สิยောက်တော့เฟรนเดนเด็ดเจ้ทีนี้ปูริแล้วไม่ရှိဘူးဆိုရင်ဒါကဖ่าတဲ့လေးပဲနာဆိုပြောဟုတ်သက်ဆိုင်ကူတောင်းပြီလဲတော့နောက်ပါတော့မှာဆိုရင်ကောင်းသွားเนาะဒါလဲနောက်တစ်ယောက်ပေါ့เนาะ20လေးနှစ်ဂုတမီလေးဒါလူနာကွန်ဆန့်ယူမှာရိုက်တာပါအ
ဘလို့ခုမလဲဆိုရင်တော့ steroid ပေါ့နော်သူကလေးပဏာဆိုရင်တော့ steroid ကနည်းနည်းတော့ပါလိမ့်ရှိတယ်ဒါပေမဲ့အဖျားတဲ့လေးပဏာကျတော့ steroid ကနည်းနည်းမုံများများပါတယ်များများလဲပါတယ်ကြာကြာလဲပြရတယ်အဲ့ဒါအဖျားတဲ့လေးပဏာရဲ့ထူးခြားချက်တစ်ခုပေါ့နော်နောက်ပြီးတော့ခုခံမှုထိန်းကျစေတယ်ပေါ့ခုခံအထိန်းကျစေတယ်မှာမဆိုထွက်စိတ်ပေးတယ်နောက်လက်ဆူနမိုက်ပေးတယ်အဲ့တွဲပေးလို့ရတယ်တန်းတက်ထားဆိုလို့ရှိရင်တော့ပရနီစလုံးကို60 mg လောက်တောင်ပေးတာရှိတယ်မဆိုထွက်စိတ်နဲ့လက်ဆူနမိုက်ကိုပောင်းပေးတာရှိတယ်ကလိုရိုကွင်းနဲ့ပောင်းပေးတာရှိတယ်ဒါ ਈ ဆန်းတာရှိတယ်အဲ့ဒါ ਈ နဲ့ထိန်းလို့ရှိရင်လည်းရပါတယ်နော်ဒီလူ9000လောက်ပေါ့ကလေး9000လောက်ကိုသူစစ်ထားတာဘယ်သူဗိုင်းနဲ့ကုနေလဲဆိုရှင်အီတာနာဆက်ဆိုဇီဝကုတုံးကုတာရှိတယ်အဒယ်လီမူမက်ဇီဝကုတုံးကုတာရှိတယ်တောက်စီလေးစုမဲ့ဆိုပြီးတော့ဒီဘက်ကုတုံကူတာရှိတယ်အဲ့သုံးဘက်ပမာညီမလည်းရှိပါတယ်။အဲနောက်ဆိုရင်တော့တောက် 2-5-6-nib ဆိုပြီးတော့ small molecule လို့ခေါ်တယ်နောက်ပေါ်တဲ့ဈေးပေါ့နော်။ပမာညီမတော့ berry 6-nib ဆိုတဲ့ဈေးရှိတယ်။အဲဒီနဲ့ကုတာရှိတယ်။အဲ berry 6-nib ကုလို့ရှိရင်လည်းကောင်းတယ်ဆိုတော့အဲလေးလောင်မှုစာတန်းတွေလည်းရှိပါတယ်။နောက်ပမာညီမလည်းကုတော့ခလေးစင်းဝါနေပြီးတော့လာပြရရှိတယ်။ methotrexate လည်းပေးတယ်။ penicillin လည်းပေးတယ်။ဖြားတော့မဲ့ဆိုရင် berry 6-nib ထည့်လိုက်လို့ရှိရင်ကောင်းတယ်။အတိမနာထိုးရင်လည်းကောင်းတာသေးကြတယ်ဒါပေမဲ့ဈေးကြီးနေတော့တုံတန်လူကခလေးတွေကမတုံနိုင်ကြအောင်ဘယ်လိုစစ်တင်နေမဆိုရင်ကောင်းတယ်ဒါ FDA ကအတိမတ်ပြုထားတဲ့ဈေးတွေပေါ့နော်ဒီမှာ Eternacep, Relimumab, Infliximab ဒီသုံးခုကမိုင်မှာရှိတယ် Anicara အဲ့ဒါမရှိဘူးပေါ့နော်နောက် Toxilizumab, Rituximab ဒါတွေကပမာညီမှာလည်းရှိတယ် Abidacep ကတော့ပမာညီမှာမရှိဘူး Eternacep ဆိုရင် Advisa ဆိုပြီးလာတယ် Infliximab, Remicade, Relimumab က Exemplar ဆိုပြီးလာတယ်reducimab ကတော့3မျိုးလာတယ်နော် reducicare တို့ meplera တို့တိုင်းနဲ့လာတယ်အဲ့တော့သူတို့ရှိမှလည်း guideline ကြည့်လိုက်လို့ရှင်အဲကြိုက်ခဲပျောက်သေးရတော့ကြိုက်တာပြီးလို့ရတယ်အဲကိုကန်အားထင်းသေးတွေကတော့ lefunibite methotrexate sulfasalazine နော်ဒါတွေပေးတယ်ခုနကပြောဇီဝကုတုံးနေမှာလည်းအဲ adalimumab etanercept တွေပေးတယ်ပေါ့နော်နောက် glucocorticoid steroid တွေပေးတယ်ပေါ့နော်အဲဒါသူတို့ guideline တွေမှာရေးတဲ့ဟာတွေပေါ့နော်အဲ့တော့ patientเนี่ยอินเทอร์วิวนี้แหละเดี๋ยววิดีโอนี้ปิดได้เนาะดานี้แหละขี้ไล่ป่ะอ๋อเอ๊ะๆนี่เรากระเดียขึ้นดาวว่าพี่โหซิกันเนี่ยดิซิกันเนี่ยแหละอืมอ่ะรอบสงไปอู้ขึ้นတော့เสียชีวิตไม่อยากขึ้น3ล้านรอบกว่าจะတော့ตลอดซุซุไอ้ยาเนี่ยมากู3ล้านรอบจ้องแล้วไม่ตื่นไหนมูอืมอลัฉีไล่ตาเลี้ยวถี่ดากูอ่ะนานเลยตัวพยาพยาพยาเลยพยาเลยนี่แล้วนี่แหละสาแล้วลงอ่ะไม่เหวนเนาะตละมาบะเนี่ยรอบพยาเลยตละมาอ่ะเราก็ยัด20รอบกูพยาแล้ว20รอบมาจุนายมอซาซะลงมาหมดเว้ยอืมๆอันน่ะเราก็เสียกันเยอะดีซะเยอะแล้วก็เสียชีวิตมีอะไรท้อโปเกตละเราส่งไปแล้วอันน่ะดีกว่าล่ะอืมอ่ะกูก็ตัดตาอ่ะกูก็เราเปี่ยวเลยไม่เปี่ยวอ่ะกูผ่องทาไปแล้วมาซ่อเลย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 จ้องเลยซ่อน่ะป่ะจ้องเลยซ่อน่ะครับสามวันแล้วพี่อ๋อนี่เปี่ยวตลอดพี่ครับเนาะโอเคต้องมาซีเนี่ยคือว่าป่ะครับเออดูนาซื้อแล้วตัวเลนี่ล่ะต้องหน้าตะคาพยาต้องหน้าตะคาพยากูเนาะအဲ့ရပါတော့လေလှုပ်တော့မလှုပ်နိုင်တော့ဘူးကူတော့ထပြီးတော့လမ်းချောက်တယ်ကြောင်းတက်တယ်ကစားတယ်အကုန်လှုပ်တယ်ပေါ့လေအဲ့တော့သူတို့ဒါကတော့ secure kinumet နော်ဒါနောက်ဆုံးပေါ်စီးပေါ့နော်အဲ့တော့ဗမာပြည်မှာလည်းခုနောက်ပိုင်းတော့ဝယ်လို့ရတာပါပြီ secure kinumet 0နဲ့ကြီးတယ်ကောင်းတယ်အဲ့တော့ systemic juvenile idiopathic arthritis ကုသမှု asia guideline ပေါ့ american guideline မှာလည်းဒီစီးတွေပါပဲအဲတိတ်ဆိုရင် anacara ဒိုးမယ်နောက် systemic ဆိုလို့ရှိရင်ဘယ်သူထွက်စီလက်ဖူမိုက်ပေးမယ်နောက်မရလို့ရှိရင် DNF blocker တောက်စီလူစုမဲ့တာအသုံးနေပေါ့နော်အဲ့တော့ခုတော့ဘယ်လိုနေသလဲပေါ့ပျောက်မှာလားမပျောက်ဘူးလားဆိုရင်ဒါကပြောခဲ့တဲ့အတိုင်းပဲဒီဘက်နဲ့အလုံးကရေရှည်သွားတဲ့အခါမှာ rule of one third ဆိုတာရှိတယ်နော် rule of one third မကြည့်လိုက်လို့ရှိရင်အဲ3ပုံ2ပုံကတစ်နှစ်လောက်ပြင်မှာပျောက်သွားပြန်မပေါ်တော့ဘူးအကောင်းပါခလေးလေးပဲနာဆိုရင်ခလေးပေါ်မှာဖြစ်တယ်ပျောက်သွားဝန်တက်ကကြတော့ဖြစ်လိုက်ကောင်းသွားလိုက်ဖလဲလို့ခေါ်ပြီးပြန်ဖြစ်လာလိုက်နေလူကြီးဘွားတိပါလာရှိဟုတ်ဝန်တက်ကကြတော့ခုနကပြောတယ်ကောက်ကွေးပြီးတော့ကုတော့ကုတယ်လက်တွေကောက်သွားတယ်
အရာပေါ်လဲသွားတဲ့အခြေဖြစ်တယ်ကလေးလေးကတိတိလေးဖြစ်အသက်သာကြီးလဲကလေးကတိတိလေးပဲနော်အဲ့ဒါ rule of one that ဝန်တက်ကလုံးလုံးကောင်းသွားတယ်ဝန်တက်က chronic ဖြစ်တယ်ဝန်တက်ကအရာပေါ်လဲသွားတယ်နော်အဲ့တော့အဲ့မှာလဲခုနကပြောခဲ့တဲ့ window period ခေါ်တယ်သူက acute inflammation သူကဖျားတဲ့နားတဲ့ရောင်နေဆိုတာကပထမဆက်ဆက်ဖြစ်တဲ့ဝါရတာပထမအကြိမ်ပေါ့အဲ့ရနေနောက်တစ်ခါတစ်ခါပြေတော့ဒုတိယအကြိမ်တတိယအကြိမ်နောက်ကျတော့ chronic ဖြစ်သွားတယ်အဲ့တော့ပထမအကြိမ်ဒုတိယအကြိမ်လောက်ဖြစ်တဲ့အချိန်လေးမှာသီးရောက်ဖိလိုက်လို့ရှိရင်သူကနာသာရှည်အဆင့်ကိုမရောက်တော့အဲ့ဒါကို adaptive immunity ကိုမကူးတော့ innate immunity ပါရင်ပြီးသွားတယ်အဲ့အဲ့ဒီအချိန်လေးကိုမိလိုက်လို့ရှိရင်တော့ခုနကဝန်တက်ထဲမှာပါသွားတယ်သူကတစ်နှစ်လောက်တည်းမှာပျောက်တယ်ပြန်မဖြစ်တော့ဘူးနော်အဲ့ဒါဖြစ်ပါတယ်ဒါကိုသူတို့အများကြီးကိုအလေးပေးပြီးတော့ဟောပြောသွားရရှိတယ်သူတို့အထက်မှာဖြစ်စဉ်တွေကိုလည်းပြောသွားရရှိပါတယ်နောက်အခုနောက်ပိုင်းအဖျားတဲ့လေးပဲနောက်ပြောလာတာကတော့ transition period လို့ခေါ်တယ်သူကခုနကပြောတဲ့10နှစ်12နှစ်လောက်ကစပြလိုက်တာ16နှစ်ကျော်လူမျိုးပေါ်ဝင်လူကြီးဖြစ်အဲ့ဒီကိုပြောတာကို transition ဖြစ်တယ်အဲ့ဒီကမှာကလေးအထူးကကုနေရနေပြီမှာလူကြီးထုကူချီကိုရောက်လာအဲ့ဒီအချိန်မှာအဓိကသူ့မှာတွဲပြီးဖြစ်တဲ့တာကမိကောင်ပေါက်စိတ်ကစားမှုပေါ့နော်အဲ့တော့အဲ့ဒီအချိန်မှာဆေးလည်းသူကမတောက်ချင်ဘူးပြောတာလည်းနားမထောင်ဘူးအဲ့လိုဖြစ်တဲ့ဟာကိုလည်းနားလည်ပြီးပါကုတဲ့ဆရာဝန်တွေကကလေးကိုလည်းနားလည်အောင်ပြောလူကြီးကိုလည်းနားလည်အောင်ပြောဒါရေရှည်ကုမှုလိုတာဆရာကလည်းပြောအဲ့လိုကုနေမှသူကြောင်းတက်နိုင်မယ်လူကောင်းလူနေနိုင်မယ်ဆိုတာပြောပြီးတော့ကုမှုလိုတယ်ဆိုတာလည်းအများကြီးပြောသွားပါတယ် head ပေါ့နော် home education activity drug sleep safety secure health suicide social media နှောင်းမှုကလည်းဒီရွယ်မှာအများကြီးပါတယ်ဖုန်းမဲ့ပေါ့အဲ့မှာ patient group တွေပေါ့နော်အဲ့ရနေမှာဟိုဟာကောင်းနေပြလိုက်လိုက်စားလိုက်ဒီဟာလေးကောင်းနေပြလိုက်လိုက်စားလိုက်အဲ့ဒီစတူရက်ကြီးကမစားနဲ့ဖော်လာတဲ့မကောင်းဆိုရက်ပလိုက်ဆရာဝန်ကပေးသူတို့ကရက်နေအဲ့ဒါဒုက္ခဖြစ်ကြတာနော်နားလည်အောင်ဒီယောဂာတွေကစတူရက်ကများများလိုတယ်ကြာကြာစားရတယ်လိုတယ်ဆိုတော့ပြောပြမယ်ဆိုနှုတ်ဆိုရင် तू က social media influence နဲ့ရက်ပလိုက်တာရှိတယ်နော် self perception နော် तू ရအောင်လုပ်ဖို့လိုတယ်အဲ့တော့တိတ်ခုံပြောမယ်ဆိုရင်တော့ဒီအဖျားတဲ့လေးဘက်နာကကလေးလေးပဲနာအောက်တဲရပါတယ်ပေါ့နော်ကလေးလေးပဲမှာအုပ်စုလေးခုရှိတယ်အဲ့ထဲမှာမှာဖျားတယ်အကွက်တွေပေါ်တယ်ရောင်တယ်ဆိုလို့ရှိရင်အဖျားတဲ့လေးပဲနာလို့ခေါ်တယ်အဲသူကတသိန်းမှတယောက်လောက်ဖြစ်လေရှိတယ်နော်တသိန်းမှတယောက်လောက်ဖြစ်တယ်အဲသူကလူကြီးမှဖြစ်လာလို့ရှိရင် AOSD လို့ခေါ်တယ် Adult Onset Still Disease ကလေးလေးမှဖြစ်လို့ရှိရင် SOJA လို့ခေါ်တယ် Systemic Onset Juvenile Idiopathic Arthritis နော် SOJA အဲ့တော့ပမာလူပြောအကုန်လုံးကအဖျားတက်လေးပဲနာပါတော့အဲ့မှာဆိုလို့ရှိရင်ပယ်နီဆလုံးကများများလူတယ်ကြာကြာလူတယ်နော်နောက်သူတို့ကခလေးဘွားနေပဲကြီးလာတဲ့အခါမှာသူအဝင်းရင်လွှမ်းမိုးမှုဆိုအများကြီးရှိတယ်ဆိုရှယ်မီဒီယာလွှမ်းမိုးမှုရှိတယ်လူကြီးဥတင်ပြောလို့မရဘူးခလေးကိုလည်းပြောဖို့လူတယ်အဲ့ခလေးလေးပဲနာအဖျားတက်လေးပဲနာမှာအဲ့မိကောင်ပေါ့ရွယ်ကို၌ကိုကဒါပြဿနာကြီးတစ်ခုပဲဆိုတော့လည်းသဘောပေါက်ပြီးတော့ထိရောက်ကုဖို့လူတယ်ဇာလေးတွေပြောသွားကြပါနဲ့အားလုံးပဲကျေးဇူးပါ Cfirm Caring for Wellbeing